တက်တိနဲ့ပွင့်လန်းချက်တော်ပန်းများအကောစစ်မျိုးစစ်ကွန်ဆတ်ကိုကြည့်ရှုနိုင်ဖို့အတွက် Submit ကိုနှိပ်လိုက်ပြီးဆိုတာနဲ့တတိယပွင့်လန်းချက်တော်ပန်းများအကောစတစ်မျိုးစစ်ကွန်ဆတ်ကိုကြည့်ရှုနိုင်ပြီဖြစ်ပါတယ်။